ပြောပြတော့မင်းအားစိုက်ပေးစေခြင်းနဲ့ဟိုးရှေ့ရှေ့တော့ငါနေမျိုးလေးတစ်ခုမှာပေါ်ကွယ်လွန်ကိုရတိတ်ချစ်တဲ့ချစ်သူနှူးလေးရှိပါလေတဲ့တူနဲ့တူရဲ့တစ္စာခိုင်းမြဲကြလေတဲ့ ပုံပြန်လေးကဆုံးသက်တော့မေနာဆိုင်ပေးစေခြင်းနဲ့သူတဲ့ချစ်တဲ့သူချစ်သူလေးရဲ့အုပ်ကူနဲ့ဘေးဝဲငွေလာမင်းဒီဝမ်းပါတဲ့အခါလွမ်းများသက်ပေကြည့်